Okay. So she lively some and okay. So alamay mga machine din yaro di fluency butterfly and ashana ebio di saya wo no saya win to go di unlocking the future of English teaching, especially like navigating AI tools and ELT no di topic ne saya go sharing link to be fo pay cha ya ba shin okay sir okay saya sharing link sa li ya ba shin okay okay ba ho alamay mingla ba wa တွေ့ရမှာတပါတော်တော်များတော့ကျွန်တော်ဒီမဲ့လို့တော့မျောနေထင်နေပေါ့နော်ဟိုထင်နေဟိုပရမောဆုံးနေတဲ့ဒီပေါ့ဟိုက Facebook Live ဆိုတော့လေဟိုနဲ့လေးနဲ့ဝေးနေရောအကဲမေးခွန်းနေပါလေရှင်ဒီ comment မှာအားမနာတဲ့မေးလို့ရတယ်ပေါ့နော်မေးလို့ရတယ်ဟိုပါကျွန်တော်ဒီ AI အကြောင်းပြောရင်များသောဖြင့်ကျွန်တော်ဟိုလက်တွေ့လုပ်ပြတာလက်တွေ့လုပ်ပြတာများတယ်ဆိုတော့အကဲ live လုပ်ချင်တာတော့ဘာလို့မှကျွန်တော်ညံတာနှေးနေရမျိုးရှိနေတယ်ကျွန်တော်ကျင်းပြီးပြောလို့ရပါတယ်လို့ကျွန်တော်ဒီမှာဒီတစ်ဖက်ကလည်းတခြား device နဲ့အမြဲတမ်းဝင် check နေပေါ့နော်အဲ့ဒီမှာတက်လာတဲ့ comment တွေကိုကျွန်တော်ဖြေပေးပါအကောင်းဆုံးကြိုးစားပြီးဖြေပေးပါမယ်ခဏလေးနော် live လောဆက်ကိုပေါ်မှာရင်ရှင်းလောက်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ဒီအတီးနေ့အဓိက sorry ဒီနေ့အဓိကကဟိုဟာဒီ AI ပေါ့ AI ကိုဘယ်လိုသုံးမလဲဆိုတဲ့ဟာ AI ကိုဒီ teaching English ဆက်သင်ကြားရေးနဲ့ပဲမှာ AI ကိုဘယ်လိုသုံးမလဲဆိုတဲ့ဟာလေးအဓိကက AI ကလူတိုင်းလဲအခုဆိုရင်တော့သုံးနေပြီလို့ကျွန်တော်ထင်တယ်ပေါ့နော်ထင်တယ်ဘယ်လိုမျိုးသုံးနေကြလဲဘာကြောင့်သုံးနေကြလဲဆိုတာမျိုးလေးပဲကြွယ်မယ်အဲ့မှာတော့ကျွန်တော်ကဒီဟိုပို့ပြီးဒီနေ့ကြောင့် organize ဖြစ်အောင်လုပ်ပြီးမယ်ပြီးတော့ AI နဲ့လို့ပြောလိုက် AI မှာနှစ်ပဲအများကြီးရှိAI အထုတ်ပေးတဲ့နယ်ပယ်တွေအများကြီးရှိရယ်ဟို text ရှိရယ် video ရှိရယ် audio ရှိတယ်အာကျွန်တော်တို့ဟို picture image တွေရှိတယ်ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာကတော့နှစ်မျိုးပဲပြောရမှာပေါ့နော်ဒီ AI generated pictures နဲ့ AI generated text ပေါ့အဲ့ဒါကိုမှကျွန်တော်တို့သင်ကြားရေးနယ်ပယ်မှာဘယ်လိုကောင်းကောင်းအသုံးချလို့ရနိုင်မလဲဆိုတဲ့ဟာမျိုးကျွန်တော်ဒီနေ့ဝင်ပြပေးသွားမှာပေါ့နော်အာအကဲကျွန်တော်ဒီအောင်ကြည့်ပြီးတော့ live လုပ်မယ်ဆိုရင်လည်းရရကျွန်တော်ဖြည်းဖြည်းချင်းပဲပြောရပါမယ်ပမာဆုံးအနေနဲ့ဒီသင်ကြားရေးနယ်ပယ်မှာပုံပေါ့နော်ဒါလူတိုင်းလည်းသိပါတယ်သင်ကြားရေးနယ်ပယ်မှာပုံဆိုတော့မရှိမဖြစ်လို့ပဲမရှိမဖြစ်လို့တဲ့အခါကျတော့ကျွန်တော်တို့အရင်တုန်းကပေါ့ AI စမထွန်းကားခင်2021လောက်ပေါ့မတိုင်အဲ့လောက်ထိကိုကျွန်တော်တို့ကဟိုဒီပေါ့ပမာဆုံးအဆင့်ဆိုကျွန်တော်တို့က Google Image ကိုသွားလိုက်တယ်အာပုံကို save လိုက်တယ်ကိုယ့်ရဲ့ PowerPoint တွေကိုထည့်လိုက်တယ်အခုကိုယ့်ရဲ့ Microsoft Office Word တွေကိုထည့်လိုက်တယ်အဒါပြီးသွားတယ်အဲကျွန်တော်ဒုတိယတစ်ဆင့်ကျကျွန်တော်အဲ့လိုမျိုးတိတ်မသုံးတော့ဘူးအဲ copyright issue ရှိရယ်ဆိုတော့ကျွန်တော် awareness တခုရလာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ copyright free ဖြစ်တဲ့ resources တွေစုစည်းထားတဲ့ website တွေကိုသွားတယ်အဲ့မှာ unsplash တို့ pizzabay တို့ဒါတော့သူဟို general audience တော့ပေါ့ပြီးတော့မှကျွန်တော်တို့တင်ကြားရေးနယ်ပယ်မှာသုံးတဲ့ဒီဟိုပေါ့နော်ဟို flash card တွေအဲ့ဒါအခမဲ့သုံးလို့ရတဲ့ website တွေကျွန်တော်သွားကြတယ်ဒါက AI မပေါ်ခင်ရမှာနော်အဲအခုကျတော့ပြောင်းသွား AI မတစ်နှစ်ကပေါ့တစ်နှစ်လို့ပဲပြောရမှာ2022နှစ်ကုန်ပိုင်းလောက်ထဲက AI ပေါ်လာတဲ့အချိန်မှာဒီပုံနေပေါ့နော်အမှန်ဆိုရင် AI ကကျွန်တော်ပုံနဲ့အရင်ခက်စားရလို့ကျွန်တော်ထင်တယ်ပေါ့နော်ကျွန်တော် mid journey ဆိုအဲ့မှာကျွန်တော်ကဒီ prompt ဆိုတဲ့ keywords တွေရိုက်ထည့်လိုက်တာနဲ့ပုံနေထုတ်ပြီးဒါကိုကျွန်တော်တို့သင်ကြားရေးမှာဘယ်လိုသုံးလို့ရမလဲဆိုတော့ awareness တခုရသွားရင်အဲကျွန်တော်တို့တက်ပို့ပြီးတော့အချိန်ကုန်တက်တာတဲ့တန်းထဲမှာပို့ပြီးတော့ creativity ပေါ့တောင်းတာရောဆရာရော creativity ဘက်ကိုပို့ပြီးတော့အလေးပေးလို့ရနိုင်မယ်ပေါ့နော်ဒါကြောင့်မို့ဒီနေ့မှာတော့ကျွန်တော် picture နဲ့ text နဲ့နှစ်မျိုးပဲကျွန်တော်ပြောပါပါမယ်ပမာဆုံးအနေနဲ့ဒီ AI generated pictures တွေကဘာကြောင့်အရေးကြီးတယ်လဲပေါ့နော်ဟိုဘာဖြစ်လို့သုံးဖို့လိုရလဲဆိုပမာဆုံးနဲ့တော့ free ဆိုတော့အခုကျွန်တော်မြင်နေရတဲ့ဒီပုံဆိုရင်တော်တော်လေး quality ကောင်းတယ်။လုံးဝအဲ့ပုံထုတ်ဖို့အတွက်ကိုကျွန်တော်ဘက်က internet ကလွယ်ဘာမှတုံးကြမလို့။အ quality ကိုလည်းကြီးလိုက်မယ်ဆိုရင်ဒါဟိုနည်းလေးဟို screen အပြည့်ကြီးလိုက်မယ်ဆိုတော့ quality တော်တော်လေးလည်းကောင်းတာ။ဒါ original အတိုင်းကျွန်တော်ထည့်ထားပါတော့။ color ကတော့တော်ဒီက canva နဲ့ညှိထားဆိုမှသူ့ရဲ့ပုံရဲ့ pixel နဲ့သူ့ရဲ့ line outline နဲ့ color တွေက original အတိုင်းမှာတော်တော်ကြီး။ဒီပုံတစ်ပုံရဖို့အတွက်ကို AI မတိုင်ခင်ကကျွန်တော်ဒီလိုမျိုးပုံတစ်ပုံရဖို့အတွက်ကိုကျွန်တော်များသောအားဖြင့်ဝင်ရမယ်။ဒါဆိုတော့ကျွန်တော်က customize လုပ်ထားတာဒီပုံက။ဒီလိုပုံမျိုးရဖို့အတွက်ကိုကျွန်တော်မှဒီနှစ်နည်းပဲရှိခဲ့တယ်။ AI မပေါ်ခင် AI picture တွေမပေါ်ခင်အားဆိုရင်ပရမတ်တစ်မျိုးအားကြတော့ကျွန်တော်ကဝယ်သုံး။အမှထားပါတော့ကျွန်တော် stock
website တွေရှိရ free pick တို့ပါအဲ့လိုမျိုး website တွေမှာပုံကို customize လုပ်ပြီးလိုက်ရှာထောင်းလို့ဆိုရ free ရှိရင်ထောင်းလို့ဆိုရ free မရှိကျွန်တော်ဝယ်တော့ပေါ့နော် coin တွေဟိုဒီ token တွေဝယ်ပြောဝယ်တော့ဒါမှမဟုတ်ကျွန်တော်ကတည့်ရဲ့ designer တယောက်ကို password ခိုင်းပြန်ခါချင်းပြီအဲ့လိုမျိုးလုပ်အောင်ပေါ့နော်အဲဒီ AI တွေပေါ်လာတဲ့အခါမှာကျတော့ဒီလိုပုံမျိုးကျွန်တော်အခမဲ့ရတယ်အခမဲ့ရတဲ့ပြင်သူက creative လဲတက်ဟိုပို့ဖြစ်တယ်ဟိုကျွန်တော်တို့ create ကျွန်တော်တို့ဖန်တီးရင်ဖန်တီးနိုင်လောက်ကျွန်တော်တို့ပေးလိုက်တဲ့ prompt တွေကကောင်းရင်ကောင်းသလောက်ပုံတွေကအကောင်စားတွေထွက်လာပါတော့ပြီးတော့မှ imaginative လည်းဖြစ်တယ် abandoned ပေါ့အရင်များတယ်တော်တော်လေးကိုအရေးအသွင်းများတယ်များပြနဲ့ထုတ်ပေးနိုင်ဒါကြောင့်မို့ဒီလိုပုံတွေကိုကျွန်တော်တို့ကဒီဟိုအရင်တော့ကလိုမျိုးဆွဲရလဲဆွဲတုံးလာလဲတုံးထောင်းလို့ဆွဲရလဲဆွဲတုံးလာလဲတုံးလို့ရတယ်လို့ဒီလိုမျိုး AI ဘက်ကထွက်လာတဲ့ပုံတွေကိုလည်းတစ်ဖက်မှာတုံးလို့ရတယ်ဟိုအလှည့်ပြောင်းနေလည်းတောင်းလို့ရလို့အစ်စ်အစမ်းနေလည်းတောင်းလို့ရတယ်ပေါ့နော်။ဒါကြောင့်မလို့ဘာကြောင့်တောင်းသူရလဲဆိုရင်တော့ကျွန်တော်တို့ကဒီလေးဟိုပေါ့အခမဲ့ရတယ် creativity တော်တော်လေးကောင်းတယ် imaginative ဖြစ်တယ် random တော်တော်လေးလွတ်လွတ်ကူကူပေါ့များနေရတယ်ပေါ့နော်။ပြီးတော့မှကျွန်တော်တို့ကအဲ့ဒါကို teaching setting ထဲမှာဘာကြောင့်တောင်းတဲ့လဲဆိုရဟာဘယ်လိုတောင်းတဲ့လဲဆိုရဟာမျိုးလေးပေါ့။ပထမဆုံးအနေနဲ့ကျွန်တော်တို့ကအဲ့ပုံတွေကို lesson ထဲမှာ teaching material တစ်ခုအနေနဲ့ထည့်တောင်းလို့ရတယ်။ teaching material ရဲ့အနေနဲ့ဆိုတာအခုဆိုဒီပုံပေါ့နော်ဒီပုံဆိုကျွန်တော်ကဒီ classroom အစ brainstorming အနေနဲ့တုံးတာမျိုးဖြစ်ဒီလိုမျိုး part of the lesson template အနေနဲ့တုံးလေရတယ်ပြီးတော့ဟိုနောက်ဆုံးအနေနဲ့ဒီကျွန်တော်ဟို lesson ထဲမှာ passout ထဲမှာပါတဲ့ပုံပဲဒါပေမဲ့ကျွန်တော်အသက်အစမ်းလေးလိုချင်နေဆိုရင်အသက်တခြား version မတူတဲ့ဟာမျိုးကျွန်တော် prompt ရိုက်ထည့်ပြီးတော့ထွက်လာအောင်လုပ်လို့ရတယ်အဲဒါမျိုးကျွန်တော်ပြန်နောက်ခုန project ပေါ့เนาะចောင်းသားတွေကိုဒီ communicative purpose ဆိုတော့သူတို့ကို project လုပ်ခိုင်းတာမျိုးတွေမှာဒီလိုပုံမျိုးတွေထည့်ပြီးလို့ရတယ်ထည့်ခိုင်းလိုက်လို့ရတယ်ပေါ့เนาะပြီးတော့မှာ vocab brainstorming ပေါ့သူက AI နဲ့အကုန်လုံးကသူက text ကနေသွားတာဟို input text text input လို့ခေါ်ပါပေါ့เนาะဒီ text တွေ input သွားတဲ့အခါမှာအဲသူကဟို ChatGPT လွမ်းတဲ့ ChatGPT တွေဆိုရင် text တွေပြန်ထွက်လာမယ်ကျွန်တော်ခဏနေရှင်းပြမဲ့ website တွေဆိုရင်ပုံတွေထွက်လာမှာပေါ့เนาะအခြား video ထွက်လာမယ့်ဟာရှိတယ် audio ထွက်လာမယ့်ဟာရှိဒါကြောင့်မလို့သူက input နဲ့သွားတာမလို့ထွက်လာတဲ့ result တစ်ခုကိုသူကဘာ input နဲ့ generate လုပ်ထားတာလဲဆိုတော့ brainstorming မျိုးကလေးတွေကိုပေးနိုင်ရင်သူတို့ရဲ့ vocab practice တစ်ခုအနေနဲ့ဖြစ်မှာပေါ့နော်ပြင်ကျွန်တော်နမူနာရှင်းပြနောက်ဆုံးတစ်ခုအနေနဲ့ရောသူတို့ကိုယနေ့ခေတ်မှာကျတော့အင်္ဂလိပ်စာဟိုတကယ်အဆင်မြင့်လာတဲ့ဒီသင်ရိုးတွေပဲဆိုတော့သင်ကြားနေရမှာကျတော့အင်္ဂလိပ်စာတခုလည်းမသင်တော့ဒီ IT skills တွေ21st century skills တွေဟာမျိုးနဲ့ပေါင်းစပ်ပြီးသင်ကြားဟာမှာဒါကိုလည်းတို့ကို IT skills တခုအနေနဲ့အင်္ဂလိပ်စာသင်ရင်ကျွဲခုရပါအဲ့လိုပြောအဲ့လိုမျိုးနဲ့သင်ပေးသွားလို့ရရပါနော်အဲ့အဲ့ဟာရီကိုတောင်းနေအခုကျွန်တော်ပြောသွားတဲ့အထက်မှာဟို free တောင်းလို့ရတဲ့ဟာရီပဲခုနပြောတဲ့လေးခုပေါ့နော်အဲ့လေးခုအောက်ကနေပဲကျွန်တော်ပြောသွားမယ်အဥမာဆိုရင်ဒါကကျွန်တော်တောင်းနေတဲ့ဟာရီပေါ့နော်ဒီ list ကိုကြည့်လိုက်မှဆိုရင်လူတိုင်းသိမှာကတော့ Canva ပေါ့နော် Canva ကအမှန်တမ်းပြော Canva လည်း AI ပဲ။သူက AI ပုံစံမျိုးလေးပဲ။ဒါပေမဲ့သူကတော့ဟို creators တွေ collab လုပ်ထားတဲ့ AI ဟိုပါပေါ့နော်။နောက်ပိုင်းကျတော့သူ AI free AI အနေနဲ့ generate လုပ်ပေးတဲ့ free photos တွေလည်းအများကြီးထည့်ပေးလိုက်။ဒီ၅ခုအဲ့ website ၅ခုကတော်တော်လေးကိုလွယ်လွယ်ကူကူနဲ့ပုံတွေကိုအခမဲ့ထုတ်လို့ရတယ်ပေါ့။ရတယ်။ဒီ account တစ်ခုကိုlimit ဘလောက်ဆိုပြီးကတ်တတ်ထားမျိုးရှိတယ်။ဒါပေမဲ့ကိုယ့်ဘက်ကပတ်စံပေးစရာမလို့။ तू က AI ပုံတွေကိုထုတ်တဲ့အခါမှာကိုယ့်ဘက်က keyword တွေမှတ်မှတ်ကန်ကန်ထည့်ပေးရတယ်။အဲကျွန်တော်တို့ကအဲ့ဒါ keyword လို့မသုံး prompts လို့ခေါ်တယ်။အဲ prompts တွေမှတ်မှတ်ကန်ကန်ထည့်ပေးနိုင်နေတဲ့ရွေးဒီလိုမျိုးအရေးသွေးကောင်းတဲ့ကိုလိုချင်တဲ့ target ကိုထိတဲ့ပုံတွေအများကြီးထွက်လာတယ်။အဲ့မှာကိုကရွေးချယ်ပြီးတော့တုံတာပေါ့နော်။ကျွန်တော်အကြိုက်ဆုံးကတော့ Leonardo လီယိုနာໂດကကြောက်နှက်ပြောလို့ quality လည်းကောင်းတယ်သူအခမဲ့လည်းအခုထိရတယ်။သူများတွေထက်သူများတွေထက်ကိုပို့ပြီးအခမဲ့ပေး။ပြီးတော့ကျွန်တော်အခုဆိုတာ Canva Canva တော့ဆရာမတိုင်းတိပါတယ်။ចောင်းသားရေတော်များတုံကြတယ်။အဲ Canva ဆိုရင်ဒါဆိုရှင်ပြောသူလည်းတနည်းအားဖြင့် AI ပဲ။ Canva ဆိုရင်အရန်လွယ်တယ်။ slide တွေလောက်ကအရန်လွယ်တယ်။ဟိုဆိုတော့ Microsoft Office Word က template နဲ့ဆိုင်သူရဲ့ Canva က template တွေကျွန်တော်ရှင်းစရာတော့မလိုပါဘူး။ပြီးတော့ animation လေးတွေကောင်းလင်ကောင်းတာလေးလည်းရှိ။အဲ့လိုမျိုးအမကျွန်တော်ကလီရိုနာရိုကိုဥမာပြရမယ်ဆိုရင်အကဲနောက်ပိုင်းဒီ link နေလိုချင်တယ်ဆိုရင်တော့ page မှာပြထားပြီပေါ့နော်ဟိုကကျွန်တော်ပို့ပေးထားမယ်
ဒါက Leonardo ပေါ့နော်သူ AI image generation အဲဒီလိုသွားဒီမှာစင်တော့ဒါကျွန်တော်အရင်တုန်းကလုပ်ခဲ့တဲ့ဟာတွေပေါ့နော်ဆက်လုပ်ထားတဲ့ဟာတွေအဲတချို့ပုံတွေစင်တော့အချုံးမပြေဘူးဒါဆိုကြောက်စရာကြီးအဲ့လိုမျိုးပေါ့သူကဒီမှာက prompt ရိုက်ထည့်ပေးရတယ်ကျွန်တော်ဒါအရင်တုန်းကလက်ရိုက်ထည့်ထားတဲ့ prompt ပေါ့နော် technology ဘာဘာဘာပြင် generate လုပ်တယ်တော်တော် coin 6ပေါ့နော် 6 6ခု coin 6ခုတုံးရမယ်ဒါပေမဲ့ loss ဒီမှာဆိုရင် coin က150150သူနေတိုင်း150ဒီနေ့ကုန်သွားရင်24နိုင်ပြင်150အစ်စ်ပြန်ပြေးလာအဲ့လိုမျိုးရှိဒီမှာဆိုရင်ကိုကပုံတွေအကြောင်းနားလည်လောက်အကုန် customize လုပ်လို့ရဥမာအဖြင့်ထားပါတော့preschool classroom lane ကျိုင်းတုံးခု hello generate လုပ်လိုက်အဲဒါကိုကျွန်တော်တို့က prompt လို့ခေါ်တာ comma 4နဲ့ဖြစ်စေကိုက saturation တစ်ခုခုလိုချင်တယ်ဆိုရင်လည်းအဲ saturation ကိုဒီ phrases အတူ4နဲ့ဒါဆိုရင်ဒါ AI ကထုတ်ပြလိုက်တာဒါပေမဲ့ပုံတွေကိုအချီးချဲ့ပြီးကြည့်လိုက်မယ်ဆိုရင်တော့အရင် detail မကြောက်ဒါပေမဲ့ detail ကြောက်အောင်ထပ်လုပ်လို့ရတယ်အဲ detail ကြောက်အောင်ခုနပြောတဲ့ coin နဲ့ထပ်လုပ်လို့ရဒီမှာဆို coin ကလည်းလေးကြော်ပါအဲကျွန်တော်ဒီပုံလေးကြိုက်တယ်ဆိုရင်ဒီပုံထောက်လိုက်မယ်ဒီမှာဆိုရင်မျက်နှာနေရာရမသေးတော့မသေးတော့ဆိုကျွန်တော်ကဒီမှာအဲ့လိုမျိုးပေါ့ကို customize သွားပြင်လို့ရတယ်ကို့မှာရှိရ coin နဲ့အဲတနေ့ကောင်ဝင်ပြန်လာမရှိဘူးနောက်အကောင့်သုံးတော့မတော့ဝင်နောက်တစ်ရက်ဆောင်းနိုင်ဆောင်းအဲကျွန်တော်ကအဲ့လိုမျိုး picture ကိုမလိုချင်ဘူးကျွန်တော်ကတခြားပုံလိုချင်တယ်ဒီ graphic ပုံလိုချင်တယ်ဆိုရင်အဲဒီမှာသွားလို့ရကြိုက်လို့ဆိုမှ animation နေရှိရယ်အဲ diffusion anim အဲ့လိုမျိုးအဆုံအဆုံရှိရယ်အဲ့မှာကိုလိုချင်တဲ့ setting ကိုလိုချင်တဲ့ content ကိုသွားပြီး customize လုပ်ပြီးလုပ်လို့ရဒါကအဲ့လိုမျိုးသုံးလို့ရပါတော့ခုနောက်တော့ကျွန်တော် slide မှာသုံးထားတဲ့ပုံဆိုဒီကနေ generate လုပ်ထားကျွန်တော်ရဲ့ history ကိုပြရမယ်ဆိုရင်အဲ့ဒီမှာပေါ့နော်အဲဒီမှာအဲ့မှာကိုစိတ်ကြိုက်လုပ်ထားတဲ့ဟာကိုကျွန်တော်ထည့်သုံးထားတာဒါပဲအဲ့တော့ဟိုပုံလေးဆိုတော့ tag ရထွက်လာတယ်ကိုစိတ်ကူးနဲ့ဖန်တီးထားတဲ့ပုံဖန်တီးတာကသူဖန်တီးရပါနော်ကိုစိတ်ကူးကနေထွက်လာတဲ့ပုံသူကလုံးပြပြတဲ့အခါကျတော့ကိုကိုဝင်လဲသုံးဝင်လဲလေးအားရ2000အားရရှိရပါနော်အားအကြောင်းလို့အဲ့လိုမျိုးသုံးပြီးတော့တခြား website တွေလည်းရှိတယ်ဒါတော့လူတိုင်းသိရဟို Canva ပေါ့နော် Canva ဆိုရင်လည်းအများကြီးရှိတယ်အဲ Canva မှာတော့ခုနပြောလို့ဟိုပတ်စံပေးဝယ်ထားတဲ့ account နဲ့ပေးပို့ထားတဲ့ account features တွေကတော့ကွာမှာပေါ့ဒါပေမဲ့အနည်းဆုံးတော့သူ့မှာပေးထားတဲ့အခမဲ့ template တွေနဲ့တော်တော်လေးစုစုံလေးသုံးလို့ရအပြတခြားဟာတွေရှိသည် ideogram ideogram ဆိုအရန်လွယ်တယ်သူကဘာတင်းချင်လဲကြိုက်တဲ့ဟာလားဖန်တီးလိုက်ဥမာဆိုရင်အခုအရန်ပူနေရော ice cream ဆက်မှာအဲထားပါတော့ပြီးတော့ kids playing လောကကိုလှုပ်ချင်တာရှောက်လို့ရောအဲ့လိုမျိုးထည့်ပြီးတော့ခဏဆောင်းလိုက်မယ်ဆိုရင်ဒီလိုလေးထွက်လာဒီလိုဟာမျိုးလေးရဆိုရင်ဒါဟိုကျောင်းသားတွေနဲ့အရင်ရင်းနေတဲ့ textbook friendly ဖြစ်တဲ့ lesson friendly ဖြစ်တဲ့ပုံလေးပုံမျိုးလေးပေါ့နော်ဒီမှာဆင်တော့တချို့မျိုးလုံးလေးနေရာလေးရတော့လည်းဟိုတချို့မမှန်တာလေးရှိ anyway ကျွန်တော်တို့လိုချင်တဲ့ဟာအခမဲ့ရအဲ့ဒါနဲ့တော်တော်လေးတန်နေပေါ့နော်အဲ့လို ideogram ideogram ရှိတယ်ပြီးတော့ဒီကောင်က night cafe တူတူပဲ night cafe လည်းအတူတူပဲခုနလိုပဲ create ကိုသွားလိုက်မယ်ဆိုရင်ကိုကဒီမှာ customize တော့လုပ်ရတယ်ဓာတ်ပုံတွေအကြောင်းဓာတ်ပုံတွေအချိုးတွေပါရောနည်းလေးရော pixel အကြောင်းတွေရောနားလည်ရင်တော့ပိုကောင်းတယ်ဒီလို website တွေကပြီးတော့ကိုဘက်ကနေမှ upload လုပ်ထားတဲ့ဟာကိုလည်းသူတို့ရှေ့မှာသွားပြန်ဆင်သွားပြီးတော့ပြန် modify လုပ်နေရတယ်ပြီးတော့မှဒါကတော့တော်တော်များသိကြမယ်ထင်တယ် stable diffusion ဆိုတာသူလည်းအဲ့လိုပဲဒီမှာခုနကတော့ဟိုက ideogram နဲ့တူတူပဲသူက prompt ရိုက်ထည့်လိုက်အဲ့လိုမျိုးအရေးသွေးကောင်းတဲ့ပုံပြန်မှကျွန်တော်ထားအောင်တော့တခုရှိရတော့ဟိုတော့ credit ပြန်ပေးပါနော်ဒီပုံက AI generated လားဘယ်ကဝယ်ထားလဲပေါ့အဲ့လိုမျိုးဆိုရင်တော့ကျွန်တော်ပြန်ပေးနိုင်တော့အောင်အဲဒါဆိုရင်ဒီလိုမျိုး AI generated picture တွေဘယ်ရရမလဲဆိုတာဒီ website တွေကိုမှတ်ထားလို့ရ subscription ချက်လိုက်ပြအဲ့ကောင် Google မှာရှာပြအကောင့်ဖွင့်လုပ်ကြည့်လို့ရဟိုခုနပြောလို့အကောင့်လုံးက free တွေပဲအဲပြီးတော့မှဒါဆိုရင်ဥမာပေါ့
อังกฤษภาษาสเปนก็มาปลูเปลี่ยนตรงฉากถ้าเสร็จแล้วน่าจะพูดมั้งเนาะลีโอนาร์โดวันนั้นนะจะน้องว่าตัวที่มีคงเป็นอะไรไหม What are the possible keywords to generate this photo this image บอกอารมณ์แบบอะไรไหมส่วนนี้จ้องหน้าเรียนน้าเลยท้าบุหรี่ AI generated pictures ที่ก็พลูอารมณ์เดียวสว่าตัวที่ท้าบุหรี่อารมณ์น้าเลยทายอ๋อเขาไปที่ปงทะพงท้าบุตัวกูเอาหรือ keyword หรืออะไรที่ปงทะพงย้าบุตัวกู keyword หรืออะไรเทพยาสว่าตัวเช่นอัตตาตัวสักครึ่งเช้าคุณอาลูกเอออัตตาตัวลูกอาจารย์โอเคยาบายจีโอเคนะที่เช่นเป็นเวลาไงโอเคสโอวัสเดคีครับค่ะโอเคค่ะขนาดนี้ป่ะเนาะเสียกาหัวเนเน่ในไลฟ์สกรีนแชร์เนี่ยมาเนเน่เทคนิคอลปัญหานี้ผิดตัวหรือเปลี่ยนอะไรกันบ้างไหมใช่โอเคค่ะ6เจสูบาขนาดนี้6อย่างsorry คุณอาบอกเลยว่าเนาะที่เจ้าหน้าที่ที่ process ทุกคนเราน่าเลยทำเลยส่วนใหญ่ตัวเขาไปที่ปงตะปงยาบุตรก็ keywords ที่ phrases ที่รู้เลยส่วนตัวตีทายอาจารย์ตัวว่าที่ปงจีบอ่ะตัว brainstorming ลงมาส่วนใหญ่ vocabulary ฟังละพี่มาก็ว่าเราออกมาโอ้ guided ลงเช่นเดียวส่วนใหญ่เขาไปที่ปงเนี่ยไปที่ปง generate แล้วพูดว่า possible adjectives ที่ตามหู things ပေါ့အဲ့မှာပါတဲ့ things တွေပါတယ်ဖြစ်မလဲအဲ့မှာပါတဲ့ main keywords တွေပါတယ်ဖြစ်မလဲအဲ့လိုမျိုးပေါ့အဲ့ဒါလေးကိုသူတို့ brainstorming လုပ်ခိုင်းတာမျိုးတွေထည့်လို့ရဒါကဒီ AI ကိုအသုံးချထားတဲ့ပုံကိုပဲ lesson တစ်ခုအနေနဲ့လုံးဝပြန်အသုံးချတာမျိုးပေါ့ဒါကတော့ teaching materials တစ်ခုအနေအထက်ကိုပို့သွားပြီပေါ့နော်အဲ့လိုဟာမျိုးလေးတောင်းလို့ရနောက်ဆုံးအနေနဲ့တော့ဒါတော့ဟိုဒါတော့ကျွန်တော်ကြွားတာပေါ့နော်ကျွန်တော်ចောင်းတိုက်လောက်ထား canvas နဲ့လောက်ထားတာဒါ canvas နဲ့လောက်တဲ့ခါကြတော့ဥမာဒီလိုပုံမျိုးကိုကျွန်တော်တို့အရင်2020 21ကတပည့်တွေဆိုရင်ဒါမျိုးတွေသိပ်မသုံးတော့ဘူး။ဆိုတော့အဲတုန်းကလည်းဒီကျောင်းသားတော်အများ Microsoft တို့ canvas တော့တည်ရပေါ့နော်။အဲ့လောက်ထိ creative ဖြစ်မှမသူတို့မတည်ကြဘူးပေါ့နော်။အဲဟို graphic design လုပ်မယ်ဆိုအရင်ကြာကြာတကယ်ကို professional ကြာကြာသင်ထားတဲ့ကလေးတော့ပဲ။ဒါဆိုရင်ဒါ teenagers လေး15 16လေးအတန်းထဲမှာ project တွေတော့ဒါလောက်ထား15မိနစ်ပဲကြာ။အရင်မြန်တယ်ကျွန်တော်ဘက်ကနေမှာ guideline တစ်ခုတိကျကကနာပေးလိုက်တယ်ဟိုအာဒီ task preparation တော့ကိုတိကျပြင်ဆင်ပေးလိုက်တယ်သူတို့အဲ့ဒါကို canva မှာဆွဲတယ်ပြီးထားတယ်ကျွန်တော်ဘက်ကအဓိကလိုချင်တာလေသူတို့ရဲ့ arts creative ကိုလိုချင်တာထက်ဒီ task တစ်ခုကျွန်တော်စာအုပ်ထဲမှာပါတဲ့ task တစ်ခုကို AI တော့မဟုတ် technology တစ်ခုနဲ့အသုံးချပြီးမြန်ဆန်ပြီးသွားတယ်ဆိုတော့ဟာမျိုးကျွန်တော်ကပို့ပြီးလိုချင်တာတော့ကြောင့်မလို့ဒီလိုမျိုးရလာတဲ့အခါမှာသူတို့ appreciate လုပ်ပေးလိုက်တယ်ဒါတော့ကျွန်တော်အကြိုက်ဆုံးနေရာတစ်ခုယူထားပါတော့။ဒီ clay ဆိုရင်ဒါကြီးလိုက်မှာဆိုရင်တို့တို့ဒီ inclusive learning ဆိုတဲ့ဟာမျိုးလည်းတို့တို့တေချာ awareness ရှိထားတဲ့ပုံလေးပေါ့နော်။အဲအဲ့လိုမျိုးလေးတို့တို့ကလှုပ်ပေးထားတဲ့ကြောင့်မလို့ဒါဒီနှပ်ပြောတဲ့ဒီပညာရဲ့အကျိုးကျေးဇူး AI ရဲ့အကျိုးကျေးဇူးကြောင့်ဒီလိုမျိုးလေးထွက်လာလို့ကျွန်တော်တော့သုံးသပ်တယ်။ဒါတော့နောက်တစ်ပိုင်းကတော့ကျွန်တော်ဟို AI generated text ပေါ့။ text မှာကျွန်တော်ကနှစ်ပိုင်းခွဲပြောမယ်။ဟိုကတစ်ခုကကျတော့ဒီ generated text တွေကိုဘယ်လိုအသုံးချမလဲရယ်။ไอ้ text ดิ misuse ဖြစ်တာကိုဘယ်လိုပြီးတော့ဘယ်လိုကောက်ဝယ်မလဲဆိုတဲ့ဟာပေါ့เนาะအဲဒါတော့လူတိုင်းတော့ရင်းနှီးမယ်ထင်တယ်ဥပမာ AI generated text ဆိုတာက
လူတိုင်းသိကြတဲ့ ChatGPT 3 3.5 သူကအဲ့မှာတစ်ခုခုမေးလိုက်မယ်ဆိုရင်ဟို Google Search ပေါက်ထပ်ပို့ပြီးတော့ပြည့်စုံတဲ့အဖြေတွေပို့ပေးတယ်အဲ့ဒါတွေကိုကျောင်းသားတွေကထားပါတော့ကျွန်တော်ကမေးခွန်းတစ်ခုမေးလိုက်တယ်ဆိုရင်အဲ့မေးခွန်းကို copy ကိုအဲ့မှာ paste တယ်ထွက်လာတဲ့ဟာကို copy ကိုပြန်ရအဲ့လိုဟာရကဒါကြုံရတာအရင်ကနေအဲ့စထွက်ထည့်ရပါတော့အဲ့ကြောင့်ကျွန်တော် preventing တောက်ဘယ်လိုကောက်ွက်မလဲဆိုတဲ့ဟာမျိုးလေးရှင်အဲ့ဒီနေ့ဒီမှာကြတော့ကျွန်တော် AI generated text ကိုသုံးတာကတော့လူတိုင်းသုံးတတ်နေပြီမေးရတော့လူတိုင်းမေးတတ်နေပြီဒါပေမဲ့ဘယ်လိုထိရောက်မေးမလဲမေးရထက်ပိုတခြားဘာတွေရောလုံးလို့ရအောင်မလဲဆိုတာဒီမှာရှင်းပြပြအဲကျွန်တော်ဒီနေ့ရှင်းပြသွားမယ့်အထဲမှာတော့ငါပြောလို့ဘာလဲ why ဘာကြောင့် AI generated text ကိုသုံးတဲ့လဲပေါ့ဒါပထမဆုံးအနေနဲ့တော့သူက create resources တွေကိုလွယ်လွယ်ကူကူနဲ့ပဲဖန်တီးလို့ရတယ်ပြီးတော့ပို့ပြီးတော့အချိန်ကုန်လည်းတက်တာတယ်အာ organize ပို့ဖြစ်တယ်ပြီးတော့ဒီခုနကအဲ့ပုံထုတ်လို့ပဲသူ prompt ပင်ပေါ့ဒီ prompt ဆိုတာကဒီနေ့ခက်မှာတော်တော်လေးသုံးလာဒီ prompt ကိုမသိဘူးဆိုရင်တော့မ prompt ကိုဘယ်လိုနားလည်အောင်လုပ်အောင်လဲဆိုတော့ keywords ပေါ့နော်ရှင်းပြတော့အင်္ဂလိပ်စာသုံးလုံးအင်္ဂလိပ်စာတင့်တင့်လျှောက်ပတ်တဲ့အချိန်အနေအချိန်နဲ့အချိန်ခါနဲ့ like your niche ဖြစ်တဲ့အဲ့ keywords တွေကိုတော့မှတူတကပြန်လေ့လာနေရလို့ရှိကျွန်တော်လည်းတစ်ခါလေးကြားရင်ဒီအပေါ်က test တစ်ခု copy လိုက်တယ်အောက်မှာမေးခွန်းလေးမှာဒီ attitude တွေတစ်လုံး change တာနဲ့အဖြေတွေပြောင်းသွားတာမျိုးတွေလည်းသတိထားမိလားဒါကကျွန်တော်တို့ဒီ prompt တွေကိုအဲ့လိုမျိုးသုံးပါများရင်နားလည်လာမှာပေါ့နော်ဒါကြောင့်မလို့ဒီလေးခုကိုချုပ်မယ်ကျွန်တော်ကဘာကြောင့် AI generated text တွေကိုကျွန်တော်တို့ရဲ့ lesson plan မှာသုံးလို့ရလဲဆိုတော့ကျွန်တော်ရှင်းပြပေးမယ်ခဏနေမယ်နော်အာဥမာနောက်တစ်ခုအနေနဲ့တော့ how ပေါ့နော်ဘယ်လိုသုံးချမလဲဆိုရင်ကျွန်တော် recommend ပေးတာကတော့ reading text တွေကို generate လုပ်တာရယ်ပြီးတော့ idea ပေါ့တစ်ခါလေကြာရင်ဒီ chair တွေမှာအသစ်ဖန်တီးခြင်းနဲ့ဖတ်ဆောက်ကနေကြော်ထွက်ပြီးတော့ဗာများစဉ်းစားလို့ရမယ်တစ်ခါလေကြာရင်ဖတ်ဆောက်ထဲမှာပဲပိတ်မိနေတာမျိုးတွေရှိနိုင်တယ်အဲ့လိုဟာမျိုးကြာရင်သူတို့ idea မေးရမျိုးတွေလည်းလုပ်လို့ရတယ်ပြီးတော့မှနောက်ပြောလို့ lesson material တွေခုနကပုံလေးတစ်ပုံထုတ်လို့ lesson material တွေကိုပါသူ content အောက်မှာပဲလိုက်ရောညှိထွေအောင်ဘယ်လိုဖန်တီးလို့ရမလဲဆိုတော့အာဒီမြမိုင်းနာမတော့တချို့ AI တွေကသုံးလို့မရဘူးကျွန်တော်ကြိုက်တဲ့ AI တွေဆိုတော့ ChatGPT 3ရှိတယ်ပြီးတော့ဟိုဟာ Claude ဆိုရှေ့ Claude ရဲ့မြမိုင်းနာမသုံးလို့မရသေးဘူးထင်တယ်မ VPN ခံလိုက်ရင်တော့ရတယ်ပြီးတော့ဒီဟိုဟာ Google ကလုပ်တဲ့ Gemini ပြီးတော့ Microsoft ကလုပ်တဲ့ Microsoft AI အဲ့သုံးအဲ့၄ခုပေါ့နော်ဒါပေမဲ့ကျွန်တော်အကြိုက်ဆုံးကတော့ဒီ Google Gemini ရဲ့ဟိုဟာရဲ့ Claude ရဲ့ ChatGPT အဲ့ဒါအကျဉ်းတခါလေကျရင် ChatGPT တွေ့ရကြတော့ဟိုဟာနဲ့သူကဟို IT ဘိုင်းနေနဲ့ဆိုင်ကျွန်တော်ပို့သုံးတယ်ကျွန်တော်တို့နယ်ပယ်ကြကျွန်တော် text တွေကိုသုံးရတော့ကြောင့်မလို့ဒီ Claude တို့ဒီ Google ကထွက်တဲ့ Gemini တို့ကျွန်တော်သုံး Gemini ကကြတော့ဘာကောင်းလဲဆိုတော့သူက Google တို့ YouTube service တို့နဲ့ချိတ်ထားတဲ့အခါမှာသူ့ရဲ့ performance ကတခြား high ထက်အများကြီးပို့ပြီးတော့ကောင်းတယ်ဥပမာဖြင့်ဒီမှာဆိုရင်ကျွန်တော်ကဒီထဲမှာရှိတဲ့ဗီဒီယိုတစ်ခုကိုကျွန်တော်က lesson တစ်ခုအနေနဲ့ယူသင်ခြင်းတယ်ဖတ်ဆောက်အပြင်နဲ့ထွက်ပြီးတော့အဲဒါဟို TED ED ရဗီဒီယိုပေါ့နော်ဟုတ်ပြီအဲ့မှာဆိုရင်ကျွန်တော်ကဒီပေါ့နော်ဒီဗီဒီယိုကျွန်တော်တိုက်တယ်ဒီဗီဒီယိုက2050မှာကဘာရက်ဘယ်လိုဖြစ်နေမလဲသူကကျွန်တော်တို့ဒါတော့ဟိုပုံမှန်လူတစ်ယောက်အနေနဲ့ဒါကိုချက်မယ်ဆိုရင်သူကဘိုးဆိုးတာအနေနဲ့ပဲချက်မယ်ဒါပေမဲ့ကျွန်တော်ကျောင်းဆရာအတယောက်အနေနဲ့ဒီဗီဒီယိုကိုကြည့်မယ်ဆိုရင်ကျွန်တော်ကတခြားဟာတွေပါကျွန်တော်ထည့်စင်စားအဲ vocabulary အဲသူကကဘာကြီးဘလို့ဖြစ်နေမလဲဆိုရယ် prediction လို့ပြောလိုက်ကျွန်တော်အထင်ကျွန်တော် environment အကြောင်းတွေပါမယ်ကဘာရဲ့စီဝါရေးအကြောင်းတွေပါမယ်လူရဲ့နေထိုင်မှုစနစ်ပါမယ်အဲ့လိုအောက်မှာဘလို့ vocabulary အသစ်တွေပါမယ်ဆိုကျွန်တော်ဒီဗီဒီယိုကြည့်ရအဲ့ပြီးတော့မှ grammar ဆိုရင် predict လုပ်တဲ့ tenses တွေပါတယ်ပါမယ်ပေါ့အဲ့လိုမျိုးလေပြောမှာသူ့ရဲ့ဒီအသုံးနှုန်း narrative ကဘာတွေဖြစ်မလဲ spoken narrative presentation style ကဘယ်လိုရှိမလဲအဲဒါကျွန်တော်အင်္ဂလိပ်စာဆရာတောက်နေတဲ့ဗီဒီယိုတစ်ခုကိုကျောင်းသားတွေအတွက်သုံးတော့မယ်ဆိုကျွန်တော်အဲ့လိုမျိုး perspective ပေါင်းဆောင်ကကြည့်အဲ့တော့ကျွန်တော်ကအဲ့ဒါကိုဒီ Google Gemini နဲ့ပေါင်းပြီးတော့ lesson တစ်ခုဘယ်လိုထုတ်မလဲဆိုတော့ကျွန်တော်လက်တွေ့ပြ Primer ဆုံးအနေနဲ့ကျွန်တော်ဒီဗီဒီယိုမပြတော့ဘူးเนาะကိုယ့်ဘောက်ကိုကြည့်ကြည့်လို့ရတယ်ကျွန်တော်ကဒီဗီဒီယိုရဲ့ link ကို copy ကူးလိုက်မယ်ပြီးရင် Google Gemini ကိုသွားလိုက်ပါเนาะဒါက Google Gemini ရဲ့ AI အဲ့မှာကျွန်တော်က link ကို paste ချလိုက်မယ်ပြီးတာနဲ့
ပရမဆုံးကိုကဒီဗီဒီယိုအကြောင်းအချင်းချင်းကြည့်မှာဆိုရင်မော်လီဗာ summarize this video ဆိုပြီးအတားနှိပ်လိုက်ဒီလိုမျိုး service က chat gpt တပြီးမှမရဘာသာသူကဟိုကနဲ့မလောက်ထားဆိုတော့လေဒါဆိုရင်ဒီမှာတော့တေချာကကနာကို step by step ရှင်းပြထားတာအဲအကဲကိုကဒီအကြောင်းနားလဲသွားပြီဆိုရင်ခုနကကျွန်တော်ခံမှန်းတိုင်းပေါ့နော်ကဘာရဲ့ environment ရဲ့အကြောင်းဒီမှာဆိုဒီ society အကြောင်းနေတာမပေါ့ဒီမှာရှင်းပြထားတာဆိုရင်ကမ္ဘာကြီးရဲ့ environment issue တွေပဲရှင်းပြထားတယ်။အကယ်၍ဒီ content ကကိုကြိုက်တယ်ဆိုရင်ဒီ video ဆက်သုံးလို့ရတယ်ပေါ့။အဲ့လိုမျိုးလုပ်လို့ရ။အဲ့ဒါဆိုရင်ကျွန်တော်ကဒီလိုထပ်သွားမယ်။ဟောတကယ် usage question လေးပဲ။ဒါကဒီ vocabulary သင်ပြီးအမှန်တော့ကျွန်တော်ရိုက်ချင်တာကျွန်တော်အဲ့ video ကိုကျွန်တော်ရဲ့ prompts ကမှာပါအဲ့ကျွန်တော်ကအစတူပကပြန်ပြင်ပေးလိုက်ဒါဆိုရင်ဒီစကားလုံးတွေကဒီ video ထဲမှာအတုံးတုံးပြထားတဲ့စကားလုံးတွေပေါ့နော်ဒီ climate နဲ့ပတ်သက်လာရင်မ climate migrants တို့ပါတော့ heat wave drought အဲ့လိုဟာ net zero အဲ့ net zero စင်တာမြန်မာကျောင်းတိုင်းနဲ့လည်းစိတ်မထင်တယ်ပေါ့နော်အဲ့လိုမျိုးဟာလေးတွေဒါဆိုရင်ဒီမှာစကားလုံးအတစ်ထားပါတော့6လုံး6လုံး8လုံး9လုံးထွက်လာပြီးတော့မှကျွန်တော်အားအကိုအဲ့လိုလေးပဲရလိုက်ပဲဆိုရင်ဒါခုနကအပေါ်မှာတုံထားတဲ့ဟာတွေကိုသူကအဲ့လိုပြန်ပေးရအဲ့လိုမျိုးအဖြေပါခိုင်းပေးအကဲကိုက matching လုပ်နေဆိုရင်အဲ့လိုမျိုးပါဟိုဒါဆိုရင်ဒီ video တစ်ခုတည်းကိုပဲဟိုအကုန်အများကြီးလို့ရရတယ်။ဟုတ်ပြီ vocabulary ပြီးသွားပြီ။အာကျွန်တော် reading ဘက်ကိုသွားကြည့်မယ်။ကျွန်တော်လည်းသူ့ကို compliment action ပြလိုက်မယ်။ခါကျရင်သူတို့လည်းအဲ့ဒါပြောမှာပေါ့နော်မသိဘူအဲ့လိုမျိုး reading လို့လေခုနကဗီဒီယိုကို base လုပ်ပြီးတော့ဒါဆိုရင်ဒါခုနကသူအပေါ်ကဗီဒီယိုပဲသူက feed paragraph style ပြန်ရေးထားတာအဲ့တော့မှကျွန်တော်ကအဲ့လိုမျိုးလေးလောက်လိုက်မယ်ဆိုရင်တော့တကယ် INTS တိုင်းထွက်လာ Hello ဒါဆိုရင်ကျောင်းသားတွေကဒီ video ကိုကြည့် reading လုပ်ဆိုရင် listening or reading or vocabulary အကုန်ပြီးသွားပြီပြီးတော့မှကျွန်တော်ဒါတော့အမှန်တမ်းပြောကျွန်တော်ဒီ video မကြည့်ရသေးဘူးဒီထက်မှတုံးထားတဲ့ tenses တွေကိုကျွန်တော် filter လုပ်ပြီးတော့အဲ့ content ကိုခေါ်ပဲကျွန်တော်က server ထပ်တင်လို့ရတယ် grammar မှာထပ်တင်လို့ tenses ပါထပ်တင်လို့ရတယ်အဲ့ပြီးတော့မှသူလုပ်ထားတဲ့ presentation style ကိုထုတ်ပြီးတော့ speaking အနေနဲ့ထပ်တင်လို့လည်းရဒါကဒီလိုမျိုးလုပ်လို့ရပြီဆိုရင်ဒီချိန်လေးနားလည်ပါရဟုတ်ပြီငါတို့ဟိုငါတို့ရဲ့သင်ကန်းစာတွေကဟိုတစားတစ်စားဖြစ်နေမှာစားအ ਨੇ ဆုံးခေါင်းစဉ်တစ်ခုအောက်မှာရှိနေမှာဆိုရင်ကြောင်းသားတွေပို့ပြီးနားလည်လွယ်လာမယ်အဲတစ်ခုခုအောက် site နေချိန်မှာတခြား hike ပါပါလာတယ်အဲ့လိုသင်ကြားနေမျိုးကျွန်တော်အရင်သဘောကျအဲ့လိုမျိုးကြောင့်မလို့ဒ
ဒီ AI တို့လည်းမသုံးလို့ရတယ်ဒီလိုမျိုးဟာတခြား TV တို့လည်းမဟုတ်ဘူးတခြား TED Talk တို့ဟိုအင်္ဂလိပ်စကားပြောပေါ့နော်တေချာဒီဟိုသူတို့ဒီ AI နေဘက်ကတေချာ analyze လုပ်လို့ရတဲ့ video မှန်မြောက်ဒီလိုမျိုးသုံးလို့ရတယ်အဲကျွန်တော်ဘာဟာမှာသုံးလို့ဆို sport video ဒီ Olympic မှာ22မိနစ်ကြာအဲ့ video ဒါ sports တွေအကြောင်းရှင်းပြတာအဲ့ဒါကြီးတစ်ခုလုံးကျွန်တော်သင်ဖို့မဖြစ်နိုင်အဲ့တော့ကျွန်တော်ဒီအတိုင်းတင်တော့လုပ်တယ် reading passage create လုပ်လိုက်တယ် sport type တွေထွက်လာတယ်အဲ့မှာမှသူကအဲ့ထက်မှာရှင်းပြနေလူကဒီဟာကမနှစ်ကဘသူတွေရခဲ့ဘသူတွေရခဲ့ရဆိုတဲ့ဟာမျိုးမှာ52တွေပါလာအဲ့တော့ကျွန်တော်အဲ့ tense ကိုဆွဲထုတ်ပြီးတော့အဲအဲ့လိုမျိုးလေးသွားအဲ့ပြီးတော့မှအဲ့ဒီ sport vocabulary ကိုပုံနဲ့ matching ပေါ့သူပုံမှာထုတ်ပေးရဒီကောင်က Google နဲ့ချိန်ထားတဲ့ခါကျတော့အဲ့လိုမျိုးဒီမှာဆိုရင်စမ်းကြည့်လို့ရအောင်မှာ climate migrant ဆိုတာပုံနည်းပြပေးပါဆိုသူပြပေးလိမ့်အဲ့လိုမျိုးလုပ်လို့ရဒါက AI ကို AI text generator ကရလာလို့ဆက်တခုအဲ့လိုမျိုးသုံးလို့ရတယ်ဒါကြောင့်မလို့ reading text တွေကိုသုံးလို့ရတယ်ခုနကကျွန်တော် prompt မှားရိုက်လက် prompt မှားရိုက်တဲ့အခါမှာကျွန်တော် vocabulary lesson သူသင်နေရေကျွန်တော်ရေးပေးလိုက်တယ်ဘယ်ရောက်ပါလဲမသိဘူးဟောကျွန်တော်ဖြတ်လိုက်မယ်အဲဒီကောင်ရဲ့အရှိရ version မှာဆိုရင်ခုနကသတိထားမိလိမ့်မယ်သူကဒီ video အဟိုမှာ vocabulary lesson သင်နေရဒီ British Council Resources တွေနဲ့သူရေးပေးတာဒါဆိုရင်ကိုကဒီဟာကို40 vocabulary တခုကိုဘလို့သင်မလဲဘာနဲ့သင်ဘလို့ရမလဲအဲ့မှာမှကိုကနမူနာတော့ပြရမှာပြောနေအကြမ်းဒီ prompt ရိုက်ထည့်လိုက်တယ်။အမှ detail ရိုက်ထည့်ပေးလိုက်တယ်။အမှဆိုရင်ဒါ teacher တို့ဟို TKT တို့ teacher တို့လေ့လာပွဲဒါရောက် teacher တို့သိပြီးသားတယ်။အဲ့မှာမှ तू ကမှ collaborative love နဲ့ technology integration protection practice အဲ့လိုမျိုးတွေ तू ကအများကြီးအများကြီး तू ကလုပ်ပေးလိမ့်မယ်။အကြောင်းကျွန်တော်ဟိုက class size ကိုထည့်ဖို့မပြောဘူး။ class size ထည့်ပြီးမှဆိုပို့ပြီး detail ဖြစ်သွား။အဲ့လိုမျိုးလုပ်လို့ရ။ဒါကကျွန်တော်တို့ AI ကိုအသုံးချပြီးတော့ဟိုထိထိရောက် lesson ကိုဟို generate လုံနေဒီ idea ကိုထုတ်နေပါเนาะပြောမှာနောက်ဆုံးနေねကျွန်တော်တို့ကဟို materials တွေပါထုတ်လို့ရဒါကဒီကျွန်တော်ဆရာဆံမတွေလွယ်လွယ်ကူကူပါเนาะဟိုပတ်စောက်ထဲကဟာတော့တင်လာတော့တင်ရမှာဒါပေမဲ့အဲ့လိုမျိုးအသေးအစမ်းနေねပတ်စောက်ထဲမှာပါတယ်ခေါင်းစဉ်တစ်ခုခု relevant ဖြစ်တယ် think out of the box teach out of the box ပဲဖြစ်နေတဲ့ဆိုင်ဒီလိုပုံစံမျိုးတွေသုံးလို့ရအဲနောက်တစ်ခုကကြောင်းနှပ်ပြောတယ် misuse of AI generated text ပေါ့ဒါကြတော့အထူးဖြင့်ကြောင်းသားတွေကြောင်းသားတွေကကြတော့ဟိုကိုယ့်ထက်အများကြီးကျွမ်းတယ်လေကျွမ်းတဲ့ခါကျတော့အများကြီးပဲဖြစ်တယ်အဓိကကြောင်းသားတွေဘက်က AI ကို misuse ဖြစ်လာတဲ့အခါမှာဘာဖြစ်လာလဲဆိုတော့ plagiarism ကြောင်းသားတွေက plagiarism ကိုမသိတာတော့မဟုတ်ဘူးသူတို့ကဒါပို့သေးထင်ကြတာမသိဘူးလို့ပဲဆိုတာပေါ့သူကဟိုကြောင်းသားတိုင်းကကျွန်တော် live ကျွန်တော်ရဲ့လေ့လာမှုရပါကျွန်တော်ကတန်းတယ်ကြောင်းသားတွေက copy ကူးတာမကောင်းဆိုတော့သူတို့သိတယ်ဟိုမှာဖတ်စာအုပ်ထဲကဟာဟို essay စာအုပ်ထဲကဟာကိုကူရဲဆိုတော့မကောင်းဆိုတော့သူတို့သိတယ်အဲကိုကဲဟာကိုကူရဲဆိုတော့မကောင်းဆိုတော့သူတို့သိဒါပေမဲ့ပြဿနာက AI AI ဟာကိုကူရဲတာကမကောင်းလို့လားဆိုတော့မျိုးမျိုးသူတို့မှာရှိတယ်ဒါသူတို့မေးရတော့မမှောက်ဒီအပြင်မှာလည်းတကယ် question နေရထွက်နေတုံးပဲဘာလို့လဲဆိုတော့ AI ဒီဘသူပိုင်လဲပေါ့နော် AI တော့ပိုင်တယ်အဲ့ဒါကို AI ဘာလို့ဆိုတော့ AI generate လုတ်တယ်ဆိုမှတော့ तू ကဟိုထက်ခေါက်ထက်ခေါက်အမြဲတမ်း idea တွေကအစ်စ်အစ်စ်ဒါမှမဟုတ် design တစ်မျိုး design တစ်မျိုးအမြဲတမ်းဖြစ်နေရဆိုတော့ plagiarism အောက်မှာတကယ်ရောအကျုံးဝင်လာဒါပေမဲ့ policy ရဆိုရှင်လေးပဲအကြောင်းသားတွေကို idea မဟုတ်ဘဲနဲ့ရှုထောင့်ထားတာ plagiarism အောက်မှာပါပါ။ဒါဆိုကို idea တော့မှကိုအရင်တော့ရေးခဲ့တဲ့ essay တွေတစ်ခေါက်ပြန်ရေးပြီးတော့ဘာမှမမယ်ရမလုံပြန်ပြီးတော့ valid ဖြစ်ကြအောင်ပြထားအောင်ဆင်ဒါလည်း self registration နဲ့မှာပါသွားတာပဲ။အဲဒါမျိုး plagiarism awareness ဆိုတော့အကြောင်းသားတွေကိုရှင်းပြပေးဖို့လိုတယ်။ဒါကြောင့်မို့အကြောင်းသားတွေကဟိုပါအကြောင်းသားတွေကိုဘာဖြစ်လို့အဲ့ misuse လုပ်ဖို့ကိုယ်ဘက်ကတားရဆရာသမားဘက်ကတားရဆိုတော့ plagiarism ပေါ့နော်ပြောမှာ less case development ကျောင်းသားတွေက AI ကိုအရင်အားကိုးတာများတဲ့အခါမှာ skill set ကိုတည်တာကြာမှာပဲသူပြ writing အဲ့ဆိုကျောင်းသားတွေအများဆုံးသုံးတဲ့ text ကတော့ writing ပဲအဲ့တော့ဟိုကျောင်းသားတွေတကယ်နားမလဲတာက तू ကငါ writing ပဲကူးတာပါဟို
speaking တော့ဘာမှမဖြစ်တော့ပါဘူး listen တော့ဘာမှတော့ကိုဒါဆရာဆရာမဆိုနားလေတယ်အကောင်လုံးကပတ်ချုပ်ပြီးညင်နေ writing မှာကိုကအရန်အားနည်းလာတယ်ကြာလာမှာဖြစ်လာမှာဆိုတော့ vocabulary ပါအားနည်းလာပြန် tenses တွေပါအားနည်းလာအဲ့ဒီခါကျရင်သူရဲ့ speaking နဲ့ listening ပါမှာအကုန်ထိရအဲ့တော့ကိုဒါတွေကသူတို့တိဆရာမလို့သူတို့က learners တွေနဲ့တိဆရာမလို့ဒါပေမဲ့ကိုယ့်ဘက်ကအဲ့ဒါကိုမဖြစ်အောင်သူတို့ဖြစ်မလားအဲ့လိုမဖြစ်သွားအောင်ကိုယ့်ဘက်ကနေမှာအဲ့မှာ plagiarism ကို3ရောက်တားဆီးဖို့ပေါ့နော်ဟိုပမာဆုံးနေတော့ဟိုကိုယ့်ရဲ့တေချာရှင်းပြလို့ရတယ်ဒီ plagiarism လောက်တာတွေမကောင်းဘူးဖြစ်လည်းမဖြစ်သင့်ဘူးပေါ့နော်အားအကြောင်းမလို့ဒီမှာဆိုရင်ကျွန်တော် AI ကို sensitivity ထောက်လန်းလို့ရတဲ့ text ဒီ detect AI generated detectors တွေရှိတယ်အဲ့ဒါတွေကိုဟိုကြည့်ပြီးတော့ဟိုကျွန်တော်ဘက်ကနေမှာဆုံးဖြတ်လို့ရတယ်ဒါမှပြန်လာကကျတော့ဒီ reset တွေကအမြဲတမ်း change ဖြစ်နေရဆိုတော့ဘယ်လိုပြောရမလဲဆိုတော့တစ်ခါလေကြာရင်လည်းမမှန်တာမျိုးတွေ accurate မဖြစ်တာပေါ့အဲ့လိုဟာလေးရောတစ်ခါလောက်ဆိုတော့ရှိတယ်ဒါပေမဲ့အများသောအားဖြင့်ဒီ website တွေဆိုရင်တော့နည်းနည်းလေးအားကိုးလို့ရတယ်ခဏလေးနော်အမေကွက်ကြည့်ပေါ့ဒီကောင်ဆိုရင် copy link ပေါ့ तू ကတော့ဟို researcher တွေပြောပုံအရတော့ဒီ copy link ကအကောင့်အမှန် accurate အဖြစ်ဆုံးလို့ပြောရဒါဆိုရင်ကျွန်တော်ကျောင်းသားတယောက်ရဟောဆက်တာအဲ့လိုမျိုးပြီးတော့မှကျွန်တော်နောက်တစ်ခုကြိုက်တာတော့ဒီကောင် science space ဆိုတာ तू လည်းတော်တော်လေးကိုမှန်တယ်ဒီမှာဆိုရင် तू percentage နဲ့ပါပြပေါ့နော် तू 17ကျောင်းမှာ5ကျောင်းက AI ဖြစ်နိုင်တယ်ပေါ့အဲ့လိုမျိုးပြတယ်အာဒါရင်လည်းကျွန်တော်ဒီ science space ဆိုတာကိုယ်ကမှ share ချင်လို့ရပြမကျွန်တော် DGLTR ဆိုရဟာပေါ့။တူကကြတော့ကိုယ့်ဘက်ကို manual ဆေးရတာ။ manual ဆေးရတာဟိုကဒီမှာဆိုရင် तू ကပြောချင်တဲ့သဘောကအနေရောင်နဲ့ခရမ်းရောင်အရန်နဲ့ね तू ကလူရေးထားတာမဟုတ်ဘူး။အဲ့လိုပေါ့နော်ကျွန်တော်လည်းတခြား terms တွေနားလည်းမဲ့ तू ပြောချင်တဲ့နှဲ့ချုပ်ကအစိမ်းရောင်နေအဲ့လိုမျိုးဆက်နေတာအရန်များနေဒါဒီ AI generated လုပ်ထားတာဆိုပြီးသူတို့ဘက်က claim လုပ်ထားတယ်။အဲ့လိုမျိုးအနေရောင်နဲ့ခရမ်းရောင်တွေကသူဆက်နေရမယ် frequent ဖြစ်နေရမယ်ဒါမျိုးဆိုရင်သူတို့က AI ကတုံထားတာ AI ကနေယူထားတာမဟုတ်ဘူး AI နဲ့ယူထားတာပေါ့နော်အဲ့လိုမျိုးပြောတယ်တခြားဟာတွေအများကြီးရှိရဲ့ဒီကောင်ဘယ်ရောက်ပါလဲမသိဒီ Texas Tech University မှာဆိုရင်သူက AI နဲ့ပတ်သက်ပြီးတော့သူတို့ကျောင်းနေမှာ assignment အတွက်ကိုအဲ့လိုမျိုးတွေလုပ်ထားလောက်ထားတယ်ဒီမှာဆိုရင်ဒီဟို policy ပေါ့ policy guideline ဆိုပြီးတော့ဒီမှာ AI and academic misconduct ဆိုပြီးတော့သူတို့ policy တခုချထားတယ်ပြီးမှသူတို့ဒီ software တွေအကုန်လုံး collab လုပ်ပေးထားဒီမှာအဲဒီမှာတချို့ဟာတွေကတော့ free ရတယ်တချို့ဟာရောဝယ်မှရတယ်ဒီ website ကိုကျွန်တော် reference ထားပြီးတော့ဒီမှာပါတဲ့ဟာတွေနဲ့သွားစစ်လို့ရတယ်AI ကတုံးတာတုံးရမှာပဲကျွန်တော်အမြဲတမ်းပြောကျွန်တော်ဒါတစ်ချောင်းကကျွန်တော်လိုရင်ညာတုံးအောင်ဒါပေမဲ့အဲ့ဒါလူတက်ဖို့မဟုတ်ဘူးတရားရောက်ကိုရန်ရှောင်းမဟုတ်ဘူးဟိုထင်းချိုင်လည်းတောင်းရမှာပဲအိမ်ဆောင်လည်းတောင်းရမှာပဲနောက်ဆုံးတစ်ခုခုခုတ်ဖို့ဖြတ်ဖို့လိုအပ်လိုက်လည်းတောင်းအောင်ဒါပေမဲ့အဲ့ဒါဒီတခြားတရားကိုဟိုကိုယ့်ကိုရန်ရှောင်းဖို့မဟုတ်ဘူးနော်အဲပြီးတော့မှဒါတော့ကျွန်တော် give away အနေနဲ့ဒီဆရာမရခုနကမှ science pay ပဲဆရာမရရဲ့ဒီ father reference တွေကိုယ့်ရဲ့ professional development တွေလေ့လာခြင်းမျိုးဆိုရင်ဒီမှာသူတို့က paper တွေကိုလာရှာလို့ရတယ်အဥမာထားပါတော့ခုနကမှ vocab နဲ့ပဲပြန်သွားမှာဆိုရင်လဆနာမဟယ်လိုရိုက်ချလိုက်မှာဆိုရင်ဖတ်ဆိုင်အများကြီးပေါ်လာလိမ့်ကြာလာလိမ့်မှာစင်တော့တကယ် up to date ပဲ2023 2022 date တွေနေစာဆောင်တွေ master ဆို open access ဆိုတာဖတ်လို့ရတယ်အဲ့လိုမျိုးနဲ့ဟိုလေ့လာလို့ရတယ်။အဲပြီးတော့နောက်တစ်ခုကကျတော့ဒါ consensus လို့ခေါ်တယ်။သူလည်းအတူတူပဲ။အတူတူကိုပဲကျွန်တော်ရမယ်။ပြင်တော့ copy ကိုလိုက်မယ်ဆိုရင်အဲ့လိုမျိုးထွက်လာ။အဲ
အဲ့လိုမျိုးဆိုရင်ဒီမှာဆိုတာ highly cited highly cited ဆိုရင် तू က2000 April 15ရက်နေ့ကထွက်ဟုတ်ဒီ highly cited ပေါ့1989ဆိုတာ theory ဟိုပါတယ်အပြင်2019တော့ထွက်တဲ့ observational studies အဲ့လိုမျိုးတွေဒီမှာလာလေ့လာလို့ရတာ AI ကိုသုံးပြီးလေ့တာဘာလို့ဆိုတော့ကျွန်တော်ဒီတိုင်း Google ရော Google Scholar မှာရိုက်ထည့်ဒီလိုလိုဆက်မထွက်ဘူး Google Scholar တို့ Google ကိုကျွန်တော် manual style ဖြစ်သွားတယ်။သူက manual style ဆိုတာကသူကကြောင့် profile တွေကိုတုံးချရမြားတယ်။ဒီ author ကိုတွားလိုက်မယ်ဆိုဒီ author ရေးထားတဲ့ဟာတွေကဘာတွေလဲဆိုတာမျိုးကြောင့် Google Scholar မှာပို့ကောင်းတယ်။ပြီးတော့ဒီ author နဲ့ပတ်သက်တဲ့ related studies တို့အဲသူရေးထားတဲ့ဒီ journal range တို့အဲ့ဒါတွေကိုလေ့လာတာပို့ကောင်းတယ် Google Scholar ။ဒါပေမဲ့ကိုကအဲ့လိုမျိုးတကယ်ဝင်ဝင်ဖတ်ဖို့မဟုတ်ဘူး။ကိုရဲ့ professional development purpose ဆိုဒီလိုဟာမျိုးတွေကနေဖတ်လို့ရတယ်။အများကြီးအချိန်ကုန်တတ်တယ်ခုနပြော time saving ဖြစ်တယ်ဆိုတာဒါမျိုးပြောအဲဒါကြောင့်မလို့ဒီ AI ကိုသုံးမယ်ဆိုရင်ခုနပြောလို့ပေါ့နော်ဟို pros and cons ကတော့သူကဟိုနှစ်ဖက် size နှစ်ခုရှိပြီးသားအဲ့မှာမှကိုကဘယ် site ကိုကြည့်မလဲပေါ့နော်အဲ့လိုမျိုးရှိဒါကြောင့်မလို့ကျွန်တော်ဘက်ကနေမှအဲ AI တွေကိုခလေးတွေကိုတော့ဟိုမသုံးပြဖို့ဆိုတော့သူတို့နားလဲအောင် policy guideline တွေကိုရှင်းပြ awareness အရင်ပေးရမှာပြီးတော့မှအဲ့ဒါနဲ့အတူ AI data တွေသုံးမယ်ဆိုတော့ကိုဘက်ကနေကြိုးပြီးတော့ပြပြထားရမယ်။ပြီးမှကိုဘက်ကနေလည်း lesson တွေကိုပြင်တဲ့အခါမှာ localized contents တွေပြင်တာပေါ့ကောင်းတယ်။အဲ့ဒါကတော်တော်လေးထိရောက်တယ်။ဥမာဟိုအရန်အဲ့ကြရဲ့ကူးချရဲ့ကြောင့်သာအရန်တည်တာပါ။ဥမာဆိုပါတော့အဲတရင်ကျုပ်မင်းကအခုနေမှာပေါ့နော်။တရင်ကျုပ်ကြရင်အဖွားအိမ်ကိုပြန်မယ်။အဲ့တော့အဖွားကိုဘာမှအဖွားကိုဟိုတခုခုဝယ်မင်းအဖွားအတွက်ဝယ်လာဖို့အတွက်မေးခိုင်းတာပေါ့အီးမေးလ်နဲ့မေးခိုင်းတယ်အဲ့လိုဟာမျိုးဆိုကြောင်းသားက AI မှာတော်တော်လေးရှာခက်တယ်သူတို့ဒါတော့ဟိုကျွန်တော်ရဲ့လေးလာကျွန်တော်အမှုကိုယ်တိုင်ရှာကြည့်တဲ့အခါမှာမေမေရတချာပြတော့သတင်းကျွတ်အိမ်ပြန်ရတယ်ဆိုတော့ context ကို AI ကသိနားမလဲနားမလဲအမှန်တော့ကြောင်းသားတွေကလည်းသိချာမှာဖြစ်တာပါဘို့ဒါပေမဲ့နှစ်ပြောလို့ကြောင်းသားတွေက Christmas ဒီပိုင်းနဲ့အစားထိုးလိုက်နေသူတို့သိမှာပေါ့နော် Sunday ရှင်အဲ့လိုရောကျွန်တော်အဲ့လိုမျိုးအမြင်လောက်ကြည့်ရခုခုကိုအရင်ဆုံးခေါင်းစဉ်တစ်ခု assign ချပြီဆိုကျွန်တော်အဲ့ခေါင်းစဉ်ကိုအရင်ရှာကြည့်အဲ့ရ result AI နဲ့ result ကဘယ်လိုထွက်လာကျွန်တော်အမြဲ localize ကိုဟို assign လုပ်ဖြစ်တယ်ပေါ့ပြီးတော့မှနောက်ပြောလို့ပေါ့ AI ကိုသုံးလိုက်မယ်ဆိုအရန်ကိုတိတာနေမဲ့ content နေဆိုရင်လည်းချွတ်ပေးထားရတယ်ပေါ့ဆိုအဲ့ကြရင်အเจ้าသား AI သုံးမှာဆိုရင်စင်အကုန်ပေါ့ပေါ့အဲ့ Facebook ပေါ်မှာအဲ့ blog တွေပါတွေ့နေမယ် AI ကိုကြော်နေခွာနေဆိုအမှန်ကတော့ចောင်းသားတယောက်ကပေါ့เนาะဒါတော့ចောင်းသားတွေကိုအားအိုင်လို့ပြောပြတယ်အဲ့လိုအဲ့လောက်ထိအားထုတ်မဲ့စာကိုယ့်ရ writing ကိုထားပါတော့5မိနစ်ဟိုအဲ့လိုမျိုး AI တွေကိုကြော်နေခွာနေဆိုပြီး15မိနစ်နိုင်ဝက်အကုန်ခံမဲ့စာရဲ့အချိန်မှာ grammar တစ်ခုကိုတေချာရေးချင်းလိုက်မျိုးဆိုရင်သူတတ်လုံးဆွဲသွားမှာပေါ့အဲ့လိုမျိုးဟောက်လုပ်ဖို့ပဲအားပေးမရတော့မဟုတ်ဟိုနောက်ပြောလို့ပေါ့ဟိုဒီ AI ဟောက်ဒီမှာကိုယ်ဟိုမှာ paraphrase လုပ်ဟိုဘက်မှာ paraphrase ပြန်လို့ရှောက်ပြအဲ့ဒါကြတော့နောက်ပြောလို့ကြည့်လိုက်တော့တိလအသက်ကြီးရဲ့ကြည့်လိုက်တဲ့အခါကျတော့တိလဒီစာရီကအခြေမြတ်မရှိဘူးပေါ်နဲ့အောက်တွေမမှန်ဘူးစာမှာသူ့အထာသူ့ frame တွေရှိအဲ့ frame တွေကို paraphrase လုပ်ပါများအဲ့ frame တွေကအကုန်ထွက်ပြီးတော့ဘာနဲ့တူလဲဆိုတော့ဟိုပုံတပုံကိုမြင်းရဲ့ခေါင်းရဲ့ငါရဲ့အမိရဲ့ခွေးရဲ့လက်အဲ့လိုမျိုးတွေဆက်ထားရဖြစ်ကုန်အောင်အဲ့လိုမျိုးတွေဖြစ်ကုန်တယ်ဆိုတော့ဟိုကြောင်းသားတွေတိရပါတော့တိတောင်လည်းသူ့ဘက်ကရှင်းပြပြီးတောင်းရှိတာအဲ့လိုမျိုးရှင်းပြပြီးလိုက်ပြန်မခုနပြောလို့ဟိုသူတို့တကယ် tree ရောက်ပြီးစစ်နေဆိုအဲ့ content တွေကို customize လုပ်ပြီးတော့ဒါပို့လိုက်တယ်။တခုရဲ့ရှိရအဲ့ content တွေက customize လုပ်ရင်လည်းကို lesson တွေကထွက်သွားမျိုးကြောင့်အဆင်မပြေဘူး။ခုနောက်မှဆိုပါတော့ကျွန်တော်ခုနောက်မှ vocabulary lesson က environment တဲ့အကြောင်းသင်ထားရဆိုပါတော့ environment တဲ့အကြောင်းသင်ထားရဆိုရင်တို့ကို essay တစ်ခုရေးခိုင်းမယ် blog တစ်ခုရေးခိုင်းမယ်ပေါ့။ဒါတော့ကိုရဲ့ lesson objectives form တွေကိုက email ရေးခိုင်းမှာလားအဲ blog ရေးခိုင်းမှာလား essay လားဒါ opinion တွေ essay လားအဲ့မှာဘာပဲရေးခိုင်းရေးခိုင်း local ပေါ့ဥပမာไอ้วิดีโออ้อมมาปาเด้เบฟอกับบูลารีดาวเบดท็อปิกส์กะยังคงมาโดมิเนนท์ဖြစ်နေလဲပေါ့အဲ့ဒါကိုဘယ်လိုဖြည့်ရှင်းမလဲအဲ့လိုဟာမျိုးဆိုရင်တောင်းသား AI ကိုသုံးမယ်ဆိုရင်တော့မအဲ့ဒါတွေတူတူကအရင်ကချန်နယ်ဖြစ်နေမှာยังคง specific focus ရလာမှာမဟုတ်အဲ့လိုမျိုးကိုရီဘက်က assign ချခြင်းအဖြစ် plagiarism ကိုကောက်ွက်ပြီးသူတို့မလုံးအောင်ကောက်ွက်ပြီးသားဖြစ်သွားတယ်ဒုတိယချက်သူတို့ဒီ local awareness ရပါဒါကျွန်တော်တင်ကြားခြင်းယူရခြင်းအကဘာကြီးမှာဟာဟိုဖြစ်နေစက်ပွဲတွေဖြစ်နေရက်ဖို့ဆိုတာထက်ကိုပြည်တွင်းမှာဘာဖြစ်နေတယ်လဲဆိုတာပို့ပြီးတော့အရေးကြီးအဲ့လိုဟာမျိုးကြောင့်ကျွန်တော်ပို့တိုက်တယ် personality ပို့တိုက်တယ်အဲ့တော့အဲ့လိုမျိုး localize ခေါင်းစဉ်ကိုလုပ်လိုက်မယ်ဆိုရင်တကယ် local အတွက်လည်း awareness ရလို့သူတို့ဘဝအတွက်လည်းတကယ်သိတယ်ဘာလို့ AI လည်းအကျိုးကြီးအသုံးချအကုန်လုံးအတွက်အဆင်ပြေ
အဲ့လိုမျိုးတွေပဲကျွန်တော်လုပ်ပေးလေခိုင်နေရှိတယ်ဒါကတော့ကျွန်တော်သုံးနေတဲ့ဒီပေါ့နော်တခြားဟိုနားထောင်နေတဲ့ဆရာဆရာမရောတခြားအိမ်မှာရောဟိုကျွန်တော်ထပ်ကောင်းတဲ့ idea တွေလည်းရှိမှာပဲပေါ့နော်ဒီ AI ကိုအစတင်ကတည်းကဘလို့အကျိုးရှိရှိအသုံးချမယ်ဆိုတာဒါတော့ကျွန်တော်သုံးနေတယ်ဟုတ်ဒီနေ့ဒီမှာတော့ကျွန်တော်ဒီလောက်ပဲပေါ့နော်တနားရီပဲအချိန်ရရဆိုတော့အကယ်၍မေခွန်းနေရှင်းတယ်ဆက်နေဟာပြပြပေးပါအောင်ဖေးစောတာမရှိဘူးမေခွန်းနေရှိတာမသိဟုတ်ကဲ့အခုကျေးဇူးတင်ပါတယ်ဆရာတို့ပြမေခွန်းလေးရတယ်အဓိကတော့တို့ဒီ writing ရေးတဲ့နေရာမှာပေါ့နော်အခုချိန်မှာကျတော့သူကတို့ကဒီ exam preparation တွေအများဆုံးလုပ်နေကြဆိုတော့ဘာကိုမေးထားလဲဆိုတော့ဥပမာ chat GPT ကိုသုံးပြီးပါတဲ့ဒီ writing တွေကိုစစ်တဲ့အခါမျိုးမှာဒါမှမဟုတ်ရှင်ဒီအင်္ဂလိပ်စာကိုလေ့ကျင့်တဲ့အခါမျိုးမှာ practice လုပ်တဲ့အခါမျိုးမှာပေါ့နော်ယုံကြည်လို့ရလားတဲ့အဲ့ရအလာာရစက်တရားပေါ့နော်စိတ်ချရလားပေါ့ဟုတ်ကဲ့ဟုအတ်လာတော်တော်လေးကောင်းတဲ့မေကွန်အရန်ကောင်းတဲ့မေကွန်အဲ့ဒါ Sunday ဟိုကအဲ့ဒါတယ်တယ်ရီဟုတ်လုံးတယ် research အဲ့ဒါတော်ကောင်းတဲ့မေကွန်ကျွန်တော်တို့အကြောင်းမှာကျွန်တော်ရဲ့စီနီယာတယောက်ပေါ့နော်အဲ့ခေါင်းစဉ်ကို research လုပ်နေ Landes Autonomy ကဒီ ChatGPT နဲ့ relativity ဘယ်လိုမျိုးရှိလဲဆိုတာသူလုပ်နေရကျွန်တော်ရဲ့ personal အမြင်ကတော့အတိုင်းအတာတစ်ခုထိရောရှိမယ်ပေါ့နော်ဒါတော့သူ့ရဲ့ research publication ထွက်လာရင်တော့အဲ့ဒါကို top ကြည့်ကြဖို့ recommend ပေးကျွန်တော်လည်းသူ့အလုပ်လုပ်တော့ဘာမှမသိဘူးလုပ်နေတော့ဆိုတော့ကျွန်တော် self ကျွန်တော်ရဲ့ level နဲ့ self study အဲ့လိုမျိုးလုပ်နေခါမှာအထိုင်းလျောက်ဖြစ်တယ်အထိုင်းလျောက်ဖြစ်တယ်ကျွန်တော်အရင်ဆိုမနှစ်ကအရန်အားနေရောကျွန်တော် AI ကိုဘာစမ်းကြည့်လဲဆိုတော့ចောင်းသားတွေအတန်း PY ပေါ့နော်ကျွန်တော်အဲ့တုန်းကအဲ့ PY တဲ့အတန်း class ကိုမဖြတ်ခင် Google Classroom မှာသူတို့ blog တွေရေးထား assignment blog တွေရေးထားအဲ့ blog တွေကိုကျွန်တော် copy ကူးပြီးတော့အဲ့ Claude ဆိုတဲ့ AI နဲ့ကိုထည့်လိုက်တယ်ပြီးတော့မှကျွန်တော်ကအဲ့မှာရှိတဲ့ဒီ errors တွေကိုကျွန်တော်ကဟိုဟာ category ခွဲခိုင်းတယ်အဲ့မှာပြန်ထွက်လာအဲ့မှာဒီတန်းပေါ့နော်ဟုတ်ပြီ now the batch အဲ့အတန်းမှာအဲ့ဆောက်ပဲတင်တဲ့ဟာအဲ့လိုမျိုးအဲ့ဒီမှာတတိယဆန်တော်တွေ့ရအဲ့ခန်းမှာအမားတွေကတူပြောတဲ့ category ရတူတယ်တူတယ်ဟိုအဲ့မှာတော်တော်လေး surprise ဖြစ်သွားတယ်ငါတင်တာများလိုနေလားပေါ့နော်ဒါမှမဟုတ်ဟို the lesson မှာကအဲ့ဒါကိုထောက်ပံ့ပေးဖို့လိုလားဆိုပြီး awareness တစ်ခုရအောင်ဒါ AI ကပေးတယ်ကျွန်တော်ပုံမှန်စာစစ်နေရပြန်ထည့်ပေးတယ်တတိအရင်အဲ့လောက်ကြည့် awareness မရှိဘူးတော့မှန်ပါဗျာဒါပေမဲ့ AI မှာအဲ့လိုမျိုး class နှစ်ခုပေါ့နော်ဟို sound out ထဲကို level တစ်ခုတော့တူတင်နေရ sheet batch now batch class နှစ်ခုရှင်းကြည့်တဲ့ဟာမှာအဲ့ percentage တွေကတော်တော်လေးဆင်နေရကျွန်တော် shock ရပါအဲ့တော့ကျွန်တော် now batch တွေမှာကျွန်တော်အဲ့ဒါကိုတော်တော်လေးထားပြီးပြင်ဆင်ဖြစ်တယ်ဒါကကျွန်တော်ရဲ့ကိုယ်ပိုင် experience အဲ့တော့ writing feedback ကို rely ပဲလို့ရလားဆိုရရတယ်ဒါပေမဲ့တကယ်စာအုပ်မှာအဲ့ဒါကိုစစ်တာလူပါစစ်တာဟို human decision နဲ့ AI decision နဲ့ကလုံးဝကွာသေးတယ်ကွာသေးတယ်ဟိုပြီးတော့ handwritten ပေါ်မှာလူတွေရဲ့ philosophy ကို psychology နဲ့အားလည်းကွာသေးတယ်ဟိုပေါ့နော်တော့ computer based နဲ့ထားပါတော့မတချို့ကို writing ကအရန်လက်ရက်အရန်တက်ရက်နေလူတွေ psychology ပြောင်းလာရှိတယ်အရန်ဆုတ်နေတဲ့အခါမှာကို့ဟာတေချာဖတ်တေချာဖတ်တဲ့အခါမှာသူ့ရဲ့ပြောင်းလာတာလေဟိုဘာမှမဖြစ်ဘူးဆိုရင်မဲ့ human ဆိုတဲ့ကြောင့်အဲ့လိုဟာရှိ variable တွေရှိတယ်အဲ့တော့အဲ့ဒါလေးတွေတစ်ချက်ပြန်စဉ်းစားပါနော်ဟိုလုံးဝသုံးစားလို့မရတော့မဟုတ်ဘူးအတိုင်းတာတကူထိတော့အရန်သုံးဝင်တယ်ဘယ်လောက် percentage လဲဆိုတော့ကျွန်တော်အဲ့ဒါ research လုပ်နေမှတော့ပြောရတော့ခက်တယ်အဲ့လိုမျိုးရှိအဲ့ research ကိုစောင့်နေကြပါစမ်းနေသူလည်းမပြီးသေးဘူးโอเคฮะเดี๋ยวมาเซ็นมาซะเร็วซะเลยโอเคฮะก็อันนี้แชร์ไปบ่ายเดี๋ยวเจซุจะมาแชร์ให้เดี๋ยวกูช้าเมฆก็สิได้ช้าเมฆก็ถ้าก็ดีเดี๋ยวมาดีอินสติทูตบักก็มีอ่ะป่ะเนาะคาจารย์ก็ดีโคบายไรติงเนาะไรติงก็ตะโชจ้าแล้วตัวไรติงก็ตะโบไม่จ่าอย่างนี้สิปูไปแล้วอแวนซ์ปုံสันปอกชินเลยป่ะเนาะอะเคเดมิกไรติงปုံสันปอกชินเนี่ยคราวนี้มาตัวอ่ะดีพาราฟรีเซอร์นี่ก็ต้องจ่าอ่ะป่ะอุ้มมาสมมุติว่าปูน่ะแชร์ไว้ AI Tuesday ပြီးတော့ကျွန်ခွဲဘောလို့ပါလို့ပြောတုံးပြီးတော့နောက်ထပ်တစ်ဆင့်ပြီးတော့ writing တွေထပ်ပြီးတော့အဲ့လိုမျိုး upgrade လုပ်ကြရပေါ့နော်ဆိုတော့အဲ့ဒီကတော့ဘယ်လိုပြောမလဲသူများကတော့ဒီကတော့မဟုတ်ဘူးကို့အုပ်စာကိုရေးရပဲဆိုတော့အဲ့ဒါကတော့ popular reason နဲ့ထင်နိုင်တာပေါ့နော်ဟုတ်ကဲ့အဲ့ဒါလည်းတော်တော်မိုက်တယ်grammar လေးကိုခွဲဘောကဟောက်ယူ plagiarism ထိလားဆိုတော့ plagiarism ဆိုတဲ့ definition ကိုအရင်ပြတ်တော့ plagiarism ဆိုတာဒီသူက idea ကိုသူကအဝတ်ဟိုပေါ့ရဲစကားနဲ့ဆို credit မပေးဘဲကူတာပေါ့ဒါပေမဲ့အဲ့ဒါထက်တော့အများကြီးရှုပ်ထွေးတယ်သူက idea ဒီကိုယ့်ရဲ့ idea ဖြစ်မယ်ခုနပြောလို့ paraphrasing ဘာလို့လုပ်လဲဆိုတာဒီကျွန်တော်တို့ဒီ plagiarism ကိုကြောက်ဖို့လုပ်တာ
ဥပမာကျွန်တော်တို့ theory တစ်ချောင်းခြိုက်လိုက်တယ်ပြီးတော့ ထိုင်နေတဲ့နေရာဆက်တယ်ထိုင်နေတဲ့နေရာရဲ့နေရွတ်နေအဲ့တော့ကျွန်တော်တို့က paraphrase လုပ်ပါတယ် paraphrase ကတော့ခုနပြောလို့အင်္ဂလိပ်စာ background ကလူရဲ့ဒီ paraphrase ကိုနေပေါင်းဆောင်လုပ်တယ်အဲအဲ့လိုပြောလို့အင်္ဂလိပ်စာ orient ကိုကအင်္ဂလိပ်စာအဲ့လောက်အရေးမကြီးဘူးအဓိကဒီ output တစ်ခုခုထပ်ဖို့ပဲတခြားနဲ့ပြောဆိုရင်ကျွန်တော်လည်းသုံးလာပါတယ် query ဖို့တို့ grammar လေးကိုသုံးတယ် paraphrase ပြန်လုပ်ပေးတယ်အဲ့တော့ paraphrasing လုပ်ရခြင်းအရွယ်ချက်ကိုကကျွန်တော်ဒီ plagiarism ကိုကျော်လွှားဖို့ဆိုပြီးတော့အဲ့လိုမျိုး high yes ဆွဲနေရဆိုတော့ plagiarism paraphrasing ကိုသုံးတာဒီ plagiarism တော့မဟုတ်ဘူးဒါပေမဲ့အင်္ဂလိပ်စာတိုးတက်ဖို့အတွက်ဆိုရင်တော့ paraphrasing ကို automatic လုပ်တာတွေကဦးနှောက်ထဲမှာမဆွဲဘူးအဲ့ဒါက comfort zone နဲ့အရန်ရောက်နေအဲ့ကျွန်တော်ပြောချင်တဲ့ point ကအဲ့ဒါပေါ့နော်ကျွန်တော်တို့လည်းကျွန်တော်လည်းတုံးတယ်တုံးရတာပဲပေါ့ဆိုတော့ကျွန်တော်တို့ဒီ assignment တွေမှာအမှားခံလို့များ assignment တွေရှိပစ်တမ်းပစ်ပါတယ်ဆိုရင် hello hi ဆိုကျွန်တော်တို့ဒီဟို turn in တွေမှာလည်းဆက်ရတယ် grammar လေးမှာလည်းဆက်ရအကုန်အကုန်လောက်ပါအဲ့ဒီတော့ဒီဘာဖြစ်လာလဲဆိုတော့ grammar လေးတို့ grammar လေးပဲထားပါတော့ grammar လေးကို query ဖို့တော့ automation တွေကိုပဲကိုကအဆက်အဆက်အဆက်တွေပဲနှိပ်တဲ့အခါမှာပြန်လာကိုကောင်းတယ်မှာမကြံ့တော့တခါလေကြာရင်ဒီစာချောင်းကဘာကြောင့်မှားနေရလဲသူဘာပြင်လိုက်လဲဆိုတာမသိတော့ထိဖြတ်သွားနိုင်တယ်ကိုယ့်ရဲ့ time pressure ပုံမူတည်ပြီးအဲ့ဒါကအင်္ဂလိပ်စာတိုးတက်မှုတော့မကောင်းအဲ့ paper ရဲ့ result တော့ကောင်းရင်ကောင်းတယ်မကိုယ့်ရဲ့အင်္ဂလိပ်စာအရေးသားတော့ကောင်းလာဖို့မရှိဘူးအင်္ဂလိပ်စာအရေးသားတော့ကောင်းမှုဆိုရင်ကိုယ့်ကိုယ်တိုင်ထုတ်ရမယ်ကိုယ့်ကိုယ်တိုင်နားလည်ရမယ်ကိုယ့်ကိုယ်တိုင် awareness ရှိနေရမယ်အဲ့လိုဟာမျိုးပေါ့နော်ဒါကြောင့်မလို့ဟိုကျွန်တော်အမြဲတမ်းပြောရယ် grammar လေးကိုကိုယ်ပိုးတော့သုံးတာသုံးလို့ရတယ်ဒါပေမဲ့ကိုယ့်ကိုယ်တိုင်လေ့ကျင့်ဖို့ဆိုရင်တော့အဲ့ဒါတွေကိုသုံးလို့ရတယ်အဲ့ဒါတွေကို dictionary တစ်ခုအနေနဲ့ပဲသုံးတာကကိုယ့်ရဲ့အင်္ဂလိပ်စာ writing တိုးတက်ရအတွက်အကြောင်းပို့ပြီးတော့အားပေးလိုက်မယ်လို့ကျွန်တော်မြင်တယ်။ဟို plagiarism တော့မဟုတ်ဘူး။ကျွန်တော်ဒီ plagiarism ကိုကျော်လွှားဖို့တော့မကျော် paraphrasing နဲ့လုပ်နေရတယ်။ဒါပေမဲ့အဲ့ paraphrasing နဲ့ဒီ automated တွေပဲဖြစ်နေမှာဆိုရင်ကိုယ်ကောင်းတဲ့မှာဘာမှကြံ့တော့မှာမဟုတ်ဘူး။ဒီစာကြောင်းကဒီလိုပြောင်းသွားတာပါလားဆိုတော့မသိရတော့အထီးလိုဖြစ်သွားနိုင်တယ်ပေါ့။အဲ့ဒါတော့သူထွက်လာရဆိုချို့လိုပဲပြောရမှာပေါ့။ဥပမာလူတွေဓာတ်လေကားသုံးတဲ့အခါမှာလမ်းမလျှောက်လမ်းလျှောက်ရရင်ပြန်သွားအဲ့လိုပုံစံမျိုးနဲ့ဆင်မလာတော့ Okay ဟုတ်ကောဟုတ်အများကြီးကျေးဇူးတင်ပါတယ်ရှင်အများကြီးရှင်းပြပါပါဘောနော်ကို10မိနစ50ဆိုတနိုင်နီးပါးလည်းဖြစ်ပြီအများကြီးလည်းရလိုက်ပါတယ်ရှင်ဒီ session ကနေပြီးတော့ဘောနော်အခု session ကိုကြည့်နေတဲ့ဒီဆရာဆရာမောင်အနေနဲ့တို့လည်းအများကြီးပေါ့နော်ဟိုတိပီးသားတချို့ AI နေကတိပီးသားဆိုရင်တော့မှပဲထပ်ပြီးတော့ဘောဘလို့အသုံးချရမလဲပြောတခြားခြားသောအသက်တွေအများကြီးရသားမယ်လို့မျှော်လင့်ပါတယ်ရှင်ဟုတ် sharing လုပ်ပြီးရဲ့ဒီဆရာဘောနော်အခုလို့ခေါ်နေရဆရာရောက်ကိုကိုနေရပါပြန်အောင်ရှိရောချင်းချင်းလေးဟုတ်ကဲ့ဟုတ်ကဲ့ကိုရန်ထုတ်ကိုလည်းဟုတ်အများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ရောက်ပါတယ်ရောက်ပါတယ်ဟုတ်ဟုတ်ဒီ session ဒီကနေပြီးတော့ဒီဘောနော်fluency butterfly နေပြီးတော့လုပ်နေတယ်ဘောနော်ဒီ session တချို့ကိုလည်း introduce လုပ်ချင်ပါတယ်ဒီစနေတနင်္ဂနွေမှာဘောနော် conversation club ရှိပါတယ်စနေနေ့ကိုတော့ဒီ general english speaking ဘောနော် 9 နာရီခန့်နေတော့9နာရီခွဲဒါ2နာရီထီပေါ့เนาะဆိုတော့2နာရီလုံးအပြည့် practice လုပ်ပါပါတယ်ပြီးတော့နောက်ပိုင်းတော့ဒီ IELTS solution နဲ့ IELTS format အတိုင်းပေါ့เนาะခုံပေးရနေပြီးတော့ပို့ပဲနောက်တော့အထည် solution တော့7နာရီ10နာရီပေါ့အမြင်ရှိပါတယ်ပိတ်ရက်တစ်ခါမှမရှိပါဘူးအကြံလဲလုပ်တယ်တရင်တူလဲလုပ်တယ်ပိတ်ရက်ကဘယ်တော့မှမရှိဘူးဆက်ကို practice လုပ်ချင်တဲ့ solution ကြီးလာလုပ်လို့ရပါတယ်ပြီးတော့ next word တစ်ခုပေါ့เนาะဟုတ်ကဲ့ပြီးတော့လေဒီအပတ်စဉ်တင်းကြီးတင်းကုနေနေတိုင်းမှာဒီ professional တွေပေါ့เนาะလူမျိုးဖိတ်ပြီးတော့ဒီ topic တွေကိုလည်းအများကြီး share လုပ်ပေးနေပါတယ်အဲ့တော့ကိုအဓိကသိချင်တဲ့အကြောင်းအရာရှိလို့ရှိရင်ဒီ page ရဲ့ chat box ထဲမှာ message ပို့ပြီးတော့ပေါ့เนาะတစ်ချက်အကြံဉာဏ်ပေးလို့ရပါတယ် suggestion တွေအများကြီးပေးလို့ရပါတယ်ရှင်ဟုတ်ကဲ့ဟုတ်အကိုကိုလည်းအများကြီးကျေးဇူးတင်ပါတယ်ဟုတ်အကို page link လေးကိုဒီ check ထဲမှာ comment section ထဲမှာပေးထားပါမယ်ခဏနေရှင်ဟုတ်ကဲ့အများကြီးလာလို့ရပါရှင်ဟုတ်ကဲ့ဟုတ်အားဆုံးကျေးဇူးအများကြီးတင်ပါတယ်အဆုံးထိနားထောင်ပေးရ Facebook ကပရိသတ်တွေကို fan တွေကိုဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်ရှင်ဘိုင်ပါရှင်ဟုတ်ကဲ့ကျေးဇူးပါရှင်